段弹不踏路的被压满被压满今天的路吹碎夜干洗满压干压满你到你的内但压瑞来心但你的路呢大姐姐的呀那几目标那么大塞呢大姐姐的呀小腿目标那么大塞呢但是呢被摸到眼泪ရှင်။ဘကိစ္စများရှိလို့လဲရှင်။ကျမရန်နောက်မိပါရှင်။အနေဘကိစ္စရှိလို့လဲ။ဘကိစ္စရှိလို့လဲဟုတ်လား။နင်းကြောင့်ငါတပီးလေး။အိတ်ဆေးတောက်ပြီးတော့သူ့ကိုယ်သူတတ်တဲ့အထီဖြစ်သွားပြီ။ကြာ။အခုချိန်နေရ။ဆေးဟုတ်မှာ။ငါတပီးလေးတစ်ခုဖြစ်လို့ရတယ်။你有龙啊会不会大大巴瑞嘞妈咪我大脑马西边了妈咪掉边来哩我的米路没没看我家了啊三朵吃米哦没没别也的米有家了刚我进他把一所叫你没有掉边来哩谁呢妈咪他脾气比较大妈咪对吗你这诺大木他的名利物是说刚刚掉吧这诺没加油ကျွန်တော်အန်နီသမီးကိုနင့်တော့ဘာတခုမှမကြည့်လို့ခင်သူ့ဘာသာဖြစ်တဲ့ကိစ္စကိုကျွန်တော်အကြောင်းဆိုပြီးတော့ခေါင်းစင်မတက်ဘူးအန်နီမြင်ပြလိုက်တာကောင်းတယ်ပြန်မှာပါနင့်လူကောင်းအောင်ပဲပြောရတယ်ရှိပြီနင့်လူကောင်းအောင်လဲလေငါသမီးနဲ့ရှောင်ရအောင်သဘောမတူဘူးငါသမီးလေးတခုခုဖြစ်လို့ရတော့နင့်လည်းထောင်နှန်းဆန်မယ်မဲ့ဒီနေ့ကမိမိအတွက်တော့လေအိမ်မက်များမတ်နေလားလို့တော့ထင်ရလောက်အောင်အံ့ဩစရာကောင်းပါတယ်။သမီးနဲ့မိမိနဲ့အခုလိုမျိုးတညလုံးချွတ်ချွတ်ရှိခွင့်ရမယ်လို့ဘယ်တော့မှမမျှော်လင့်ခဲ့ဘူး။ပျော်လိုက်တာသမီးရဲ့ဟော။အမအခန်းပြင်ပေးနေရပဲ။အားလာစရာအမရဲ့အင်းဒီကိုဘာသာကိုလုံလိုက်ပါမယ်။ရပါတယ်။ဟောအမဘေးရဲ့အိမ်နေရောအဆင်ပြေရဲ့လား။ဟုတ်မှအဆင်ပြေတယ်။ကဲဒီနေ့တော့စိတ်အေးလက်အေးနဲ့အနားယူနော်။ကျေးဇူးပါအမရဲ့။အမရဲ့အိမ်ကြီးကလေအင်ဂျင်တက်အမြဲတမ်းအေးချမ်းနေတော့တာပဲ။အင်ဂျင်နဲ့အေးချမ်းမိတာပါ။အေးချမ်းခြင်းရဲ့သားနဲ့ရင်ထဲကိုအပူတွေထည့်ထားတော့မပြောင်းနိုင်ဘူးဖြစ်နေတာ။ဘာပဲဖြစ်ဖြစ်လေအချစ်ရေးချက်စာဘက်ကိုအာရုံပူဆိုင်လို့ရှိရင်သူကောင်းမယ်လို့အမတော်မြင်တယ်ဟုတ်ပါတယ်တကယ်တော့အင်ဂျင်လေးလေအဲ့ဒီအချစ်ရေးကိစ္စလေးကိုလေတွေးနေရတကယ်ကိုပင်ပန်းနေပြီဒီတ냐တော့အမအိမ်မှာပဲအေးချမ်းချမ်းလေးအနားယူတော့မယ်နာနာစိတ်အေးလက်အေးသာအနားယူနော်ဩအမဒီမှာအမွှေးစီလေးလုပ်ပေးထားတယ်အင်ဂျင်အိတ်တဲ့အခါဆေးချီချီလေးလေးဖြစ်အောင်လို့လေကျေးဇူးပါအမရေမမေရဲ့အစိတ်တင့်နေရဲ့ဘဝတယ်တမီးလေးကိုအနားခေါ်ထားလို့မရပါဘယ်သမီးလေးနဲ့အခုလိုပုံစံမျိုးပတ်သက်နေရတာဟုတ်ပဲကျေးဇူးတင်လာပါပြီဘာတွေလဲဘာတွေဖြစ်တာလဲတာမမိတာဟုတ်တော့မိမပြတ်သမီးနဲ့တုံးဝသဘောမတူဘူးနော်မဖြစ်နိုင်ဘူး
အဲ့ဒါတွေတပတ်သက်ပြောတယ်ဗျာမမီကဟုတ်တရှင်းပြတော့နားထောင်ပါဦးမင်းဘာလို့ရှုပ်တာလဲတာတာဘာမှမရှုပ်တာဘူးတချစ်သူကအင်ဂျင်တာအင်ဂျင်ကိုပဲချစ်တယ်အင်ဂျင်ကိုပဲလက်ထပ်ဖို့ရည်ရွယ်ထားတာအင်ဂျင်ဆိုတာခုနအမျိုးသမီးပြောသွားတဲ့မင်းမပြည့်အသမီးတာမဖြစ်နိုင်ဘူးတာမမီတာကိုပြောပြီးသားနော်မမီတို့တော့ငွေမလို့ခုံမဲလို့လေမမီတာပြီးသားထပ်မပြောနဲ့မမီသဘောမတူဘူးဆိုသဘောမတူပဲနော်ဒီနေ့လာစားပြီအင်ဂျင်ဆိုတဲ့အတန်ကိုမမီလုံးဝမကြားချင်ဘူးဒီဟုတ်တော့ပြောပြပါဦးဒေရီကဒေရီဘာမှပြောပြလို့မရဘူးတာကိုသားအတွက်မျိုးရိုးကောင်းတဲ့မိန်းကလေးကိုမျှော်မှန်းတာမိဘတွေမှာအမှားမရှိဘူးမစ်ဆင်ခြင်းမှာကျေးဇူးများရည်တင်ပါတယ်မမလာကျွန်တော်ကြောင့်ကိုပညာရောမမမလာရောအလုပ်တွေများပုံပါပြီကျေးဇူးတင်စရာမလိုပါဘူးမတို့ကြမှာဂျာရီပြောမလိုပါဘူးဟုတ်ကဲ့ရေးကြည့်တာကိုကိုကိုနေပြန်ကောင်းနေခဏနေမမနှောင်လဲအိမ်ပြန်တော့မှာနည်းကျမှာပဲအင်ဂျင်နဲ့တူလာခဲ့မယ်နော်ဟုတ်ကဲ့မမလာမနေ့ကျလို့ရှိရင်အင်ဂျင်ကိုခေါ်လာခဲ့ပြီပါနော်အေးပါခေါ်ခဲ့မယ်နော်နားတော့နော်အဆကဲကဲကိုရတော့ပြီဟုတ်တယ်ပါကိုပြာဘလို့ဘလို့အင်ဂျင်တရားတယောက်အိမ်မှာတော့အိုက်တောင်းဖေဖေနဲ့မေမေလက်ခံပေးလိုက်တယ်ဘာလို့အလိုလိုပေးလိုက်ရတာလဲလက်သင့်ခံလို့ရတဲ့အနေထားမို့လို့လက်ခံလိုက်တာပေါ့ဟာအဲ့ဒါဆိုရင်သူကဘသူစီမှာတော့အိုက်တာလဲအင်ဂျင်နဲ့အရင်ရင်းနေတဲ့သူပါသူနဲ့ခင်တဲ့ကော်ဖီဆိုင်ပိုင်ရှင်အမျိုးသမီးရဲ့အိမ်လေမမေရဲ့အင်ဂျင်ကိုအဲ့လောက်လေးနဲ့ခွင့်ပြုပေးလိုက်တာလားဘသူမှမသိဘယ်ဟာမှမသိပဲနဲ့မဖြစ်ဘူးသမီးအင်ဂျင်ကိုစိုက်ဘူးလဲဩဖုန်းခေါ်ပါလေသမီးရဲ့ဘေဘေမေတို့ကစိတ်ချလို့ခွင့်ပြုပေးထားတာလေဘယ်လိုခေါ်နေမှာလဲသူကသူနေပါစေဟင်းနဲ့လျာမွေးနေတာပဲလို့ပြီလားအဟေရောက်ဝရလားဒီမှာလေအင်ဂျင်တမောင်းဟင်းကချက်ထားတယ်။မမရဲ့အဝေးချက်ချက်ကြီးကတော့လေအင်ဂျင်အားအောင်နားရပါတယ်။အားနာစရာမလိုပါဘူးအထက်ကလေအင်ဂျင်စိတ်ပင်ပန်းတာပျောက်သွားဖို့ပါပဲ။စိတ်ပင်ပန်းတက်တာဝါကတော့ပြောမနေနဲ့မယ်မနေ့ကလေဘာဝိုးမအောင်မတွေးပဲနဲ့တခါတည်းအိပ်ပျော်သွား။မနေ့မိုးလင်းတဲ့အထိပဲ။အဲ့လိုမျိုးစိတ်ပျော်တယ်ဆိုလို့အမဝမ်းသာပါတယ်။ကဲအားဆိုလို့ရှိရင်ရေချိုးကန်းနဲ့မှာမျက်နှာတက်ပွားနဲ့သွားတိုက်စင်နဲ့ထားထားတယ်။ရေချိုးမျက်နှာတက်ပြီးလို့ရှိရင်စားကြမယ်။ဒီမှာလည်းကြက်ပြီနော်။ဟုတ်မှ
ော့ချိုးသွားကြောင်းပင်လေးပဲကတ်တော့မှဖြစ်ရှိပါမယ်ဒီမှာမှာဘောပါရီဒီလိုဒီလိုလာတယ်ဘာလို့လဲတကယ်တော့ဒီလိုနေနေဖြစ်နေတာတကယ်ဟုတ်တယ်နေပြန်ချမ်းသာတရားတော်မျိုးရပါမယ်ရှင်ပြန်အမလေးတယောက်ထဲနေရတာပြောတာအိမ်မူကိစ္စရလဲနိုင်နေနေဘာသာတရားလဲကန်ဆိုင်နေအမောက်ကြည့်ရလေအရန်အေးချမ်းသာပဲကဲအမတော်ဖခင်ဆွနလိုက်ကပ်ပြီးပြီဆိုတော့တို့တွေတူတူမနှက်ဆန်စားရအောင်နော်ရှယ်မဲမရေမောဟင်းကရေကြည့်ပြီးဗိုက်တောင်တော်တော်စားနေပြီပင်မချဲ့ပြီဩပေးပေးအမမနဲ့အစော်ရီထားပြီးမောဟင်းကချက်ထားတာဆိုတော့ပင်ပန်းနေပြီအမလေးထည့်ပေးမယ်နော်သမီးလေးနဲ့အခုလိုမျိုးနေတိုင်းမနှက်စာအတူတူစားခွင့်ရရင်ဘယ်တော့တောင်ကောင်းနိုင်မလဲ